ပါလို့မင်္ဂလာပါအလားလေး entertainment မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ကအလားလေး entertainment ကနေအစီအစဉ်အလားအသစ်တွေကိုစင်ဆက်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ subscribe like share လေးတွေအားပေးကြဖို့မေတ္တာရခံကြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ပါလို့ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့အခုချိန်မှာတော့ကျွန်တော်အစီအစဉ်ဖြတ်ကြပြီဆိုလို့ရှိရင်တော့ကျွန်တော်ရဲ့အစီအစဉ်လေးကိုစလိုက်ကြရအောင်ဗျာဒီတော့ကျွန်တော်တင်ဆက်ပေးမယ့်သတင်းလေးကတော့ကိုဗစ်ကာလမှာအရန်ချမ်းသာသွားပြီလို့ပြောကြတဲ့အပေါ်ပြန်လည်ဖြည့်ရှင်းလာတဲ့မင်းသမီးခိုင်တင်းကြီးအကြောင်းပဲဖြစ်ပါတယ်။ကိုဗစ်ကာလမှာအရန်ချမ်းသာသွားပြီလို့ပြောကြကြတဲ့အပေါ်ပြန်လည်ဖြည့်ရှင်းလာတဲ့ခိုင်တင်းကြီးထက်ဆန်အကယ်ဒမီကိုပိုင်ဆိုင်ထားတဲ့မင်းသမီးခိုင်တင်းကြီးကတော့ပြည်သက်တွေရဲ့အချက်ကိုနှစ်ပေါင်းများစွာသိမ့်ပိုက်ထားတဲ့မင်းသမီးတစ်လက်ပါ။ဗင်ဆက်ရက်ကိုမဆိုပိုင်ပိုင်နိုင်နိုင်တရုပ်ဆောင်နိုင်တဲ့မင်းသမီးကြီးတရားပါတော့ပြည်သက်တွေရဲ့အသေးကိုဖန်ဆန်းနိုင်ခဲ့တာလည်းဖြစ်ပါတယ်။အခုကိုဗစ်ကာလမှာတော့အမှုပညာလုပ်ငန်းတွေကိုရပ်နားထားရတာဖြစ်ပြီးခိုင်တင်းကြီးအနေနဲ့ခင်မွန့်ဖြစ်သူရဲ့အထက်တုလုံငန်းကိုကူညီပေးလက်ရှိကြပါလွန်ခဲ့တဲ့လပိုင်းကပဲခိုင်တင်းကြီးတို့စေယုံဟာဒင်းမတ်နိုင်ငံကနေ Mars ချုပ်လုပ်ရန် project လက်ခံရရှိခဲ့တာကြောင့်အရန်ချမ်းသာသွားပြီလို့ပြောဆိုကြမှုတွေရှိလာခဲ့တာပဲဖြစ်ပါတယ်ဒီအကြောင်းကိုခိုင်တင်းကြီးက Mars တွေချုပ်ရတာအဲ့လောက်ချမ်းသာမလားအဓိကကအလုပ်သမားတွေလိုအခရဖို့မြတ်တဲ့အခါလည်းမြတ်မယ်ရှုံးတဲ့ဟာလည်းပြန်ချေရတာလည်းရှိမယ် COVID ကာလမှာချမ်းသာသွားပြီလို့ပြောနေကြတဲ့အပေါ်ရှင်းပြလာခဲ့တာပဲဖြစ်ပါတယ်ဆလာဘီခိုင်တင်းကြီးကအဓိကကစေယုံကလူသမားတွေကိုလစာပေးနိုင်ဖို့နဲ့အလုပ်တွေလဲပတ်နိုင်ဖို့ပါပဲ။ကိုဗစ်ကာလမှာဘလို့လို့ချမ်းသာနိုင်ပါမလဲ။ဒီလရှုံနှောင်းလမျက်နယ်ပဲလဲပတ်နေရတာပါလို့ပြောလာခဲ့တာပါ။ပရိသတ်ကြီးမခိုင်လေးကလက်ရှိကိုဗစ်ကာလမှာပရိသတ်ကြီးအနေနဲ့ကျန်းမာရေးဘူးဆက်ကြဖို့လဲတတိပေးသွားခဲ့ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။